ဖေဖော်ဝါရီလထဲမှာအဖမ်းဆီးခံခဲ့ရတဲ့တိုင်ပင်ခံပုဂ္ဂိုလ်ထွန်ဆန်းစုကြည်ရဲ့စီးပွားရေးအကြံပေးအော်စတြေးလျနိုင်ငံသားပါမောက်ခရှောင်းတန်နယ်ကိုပြန်လွှတ်ပေးဖို့မြန်မာတပ်မတော်ကိုအော်စတြေးလျအစိုးရကထပ်ပြီးတောင်းဆိုနေပါတယ်။ပါမောက်ခရှောင်းတန်နယ်ကိုဖမ်းဆီးထားတာအခုဆိုနှစ်လနီးပါးရှိနေပြီဖြစ်ပါတယ်။သူအမြန်ဆုံးပြန်လွတ်လာအောင်သူ့ကိုထိန်းသိမ်းထားတဲ့အကြောင်းရင်းနဲ့ပတ်သက်တဲ့တရားဝင်အချက်အလက်တွေသိရအောင်မြန်မာဘက်မှရောအော်စတြေးလျမှာရှိတဲ့မြန်မာတန်ယုံကနေပါအော်စတြေးလျအစိုးရကဆက်လက်စူးစမ်းနေတယ်လို့အော်စတြေးလျကုန်သွယ်ရေးနဲ့နိုင်ငံခြားရေးဌာနကဧပြီ2ရက်ကပြောပါရယ်။ရှောင်းတာနဲ့အပြင်မြန်မာနိုင်ငံကနေထွက်ခွာဖို့ကြိုးပမ်းခဲ့တဲ့အော်စတြေးလျနိုင်ငံသားစုံတွဲတွေလည်းမလာထဲမှာထိန်းသိမ်းခံရတယ်လို့သိရပါရယ်။စီဝါရေးအတိုင်းအမြန်တွေဖြစ်ကြတဲ့ဩစတြေးလျနိုင်ငံသားမက်ထရူးအိုကိန်းနဲ့ကနေဒါဩစတြေးလျနိုင်ငံသူခရစ်စတာအေဘရီတို့နှစ်ဦးဟာမလ19ရက်နေ့ကကယ်ဆယ်ရေးလေယာဉ်နဲ့ပြန်မှုစူးစမ်းခဲ့ရာမအောင်မြင်ပေအကြေကျုပ်ထိန်းသိမ်းခံရတယ်လို့ယူဆကြောင်း AFP သတင်းဌာနကဖော်ပြခဲ့ပါတယ်။သူတို့ဆောင်တွဲဟာရန်ကုန်မှာအတိုင်းအမြန်စီဝါရေးလုပ်ငန်းအသေးစားတစ်ခုလုပ်ကိုင်နေသူတွေလို့သိရပါတယ်။ဖေဖော်ဝါရီလနေ့နောက်ပိုင်းမြန်မာနိုင်ငံမှာဖြစ်ပွားနေရာတွေနဲ့ပတ်သက်လို့ဩစတြေးလျအစိုးရကမြန်မာနဲ့စီရေးပူပေါင်းဆောင်ရွက်မှုတွေရပ်ဆိုင်းထားပြီးဦးစားပေးထောက်ပံ့မဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုလည်းအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေကနေတဆင့်သာပေးတော့မယ်လို့ဩစတြေးလျဘက်ကကြေညာထားပါတယ်။